อารมณ์มันเป็นไงบ้างแชมป์ยูเนี่ย UK พี่ตัดดีบ่มันนี่ยังไงเราท้องแต่ไหนจ้าจันโอตากะท่าโฟกัสเราเลยเดี๋ยวลีโอเมสซี่โกดูนตัวบีตอนลีโอเมสซี่บอกเวเบอร์นี่จ้าเลยไต้หวันนี่เวเบอร์พี่ตีนี่จ้าเลยตัวนี้อารมณ์กูอัตันเต็มบีบ่ตัวแม่ตัวน้องเลยพรีเมียร์ลีกเลยแล้วเลชี่แชมป์เบียนเชลซีกูรับปูนุ่ยในท่าเลยตัวนี้ตัวนี้ท่าตัวบีเอชีก้าวหน้าสุดมากก้าวมือบีเอชีเชื่อมเปล่าไม่เปล่าบูทั้งแม่มูริซิโอปูเชตินูกาท่าเทคนิคสปอร์ตพี่ตัวเลยดิฟเอนซ์กูกองกองตีชาร์ปที่สิงเกตุน่ากลัวเลยก็มาคูฟราดีปาราเดปาร์เองแต่เมื่อพีเอชีเอ็ตซ์เอเคฟรานซ์รีการ์ตัวลงนี่การ์ตัวลีโร่ยงกันนี่อาเซพีเป็นเมื่อลีโอเมสซี่การ์ตลีโอเมสซี่เบ้ครับยาดิซ่าจันโอดิซ่ากันเนี่ยประมาณตรงเดบิวต์เบ้มาตุสังหารนี่กษัยอะไรน่าตาตุโร่ตาแชมเปี้ยนลีเบ้ตุกษัยอะไรลีโอเนี่ยเบ้กษัยอะไรแต่เมื่อตู้บอกว่าบามูดีพิจิมูดีชินิจันทุกทีประถมว่ามาตู้กูลูซาร์เล่นอะไรเด็ดทุกทีแต่ลีโอเน่พวกมาลูซาร์เล่นเด็ดโอ้วีมันพี่ตีนี่จ่าเร่พี่ตัดอารมณ์กูงาบากองเล่งาบาลูพี่อันไหนเนสุรากูพี่ตัดเร่ทุกทีเนี่ยมาจีโน่ทุกคู่พี่อบีอาจีน่าบาลเลสโร่พี่เดลีกาลีไฟเบ็ปพี่ท็อปซีเบ็ปพี่ท็อปเซเบ็ปพี่ท็อปเอ็กเบ็ปพี่ท็อปดัมเบ็ปพี่และชีกับบาท็อปลีท็อปวันสุดเลยลีกาแมนเชสเตอร์ซิตี้กูนายท่าละทับพี่อบีอาเม่พี่เดลีฮาท็อปไฟเบ็ปพี่ท็อปซีเบ็ปพี่top 7 เว็บ PP top 8 เว็บ PP top 9 เว็บ PP နောက်ဆုံးကုန်ပြောမယ် top 50 เว็บ PP လက်ရှိကမ္ဘာအကောင်းဆုံးလို့ပြောထားတဲ့ Premier League ရဲ့လက်ရှိ Champion အသင်းကိုနိုင်ထားတာအဲ့ဒါအရှင်းဆုံးပဲလယ်သမား League ဆိုပြီးတော့ပြောတယ်လယ်သမား League ကလက်ရှိ Premier League Champion ကိုနိုင်ထားတာအဲ့ဒီလက်ရှိ Premier League Champion ဆိုတာကပြီးခဲ့တဲ့နှစ်က Champion League Champion ကိုပူပူနွေ့နွေ့နိုင်ထားတာဆိုတော့ Champion League Champion ကိုနိုင်ထားတဲ့ Premier League Champion ကိုလယ်သမား League က Paris Saint-Germain ကနိုင်ထားတာအဲ့ဒီမှာလယ်သမားလီမှာသွားကစားနေတဲ့လီယိုမက်ဆီကဘာလွန်ဒေါ်ဆု6လုံးရထားတဲ့လယ်သမားလီမှာသွားကစားတဲ့လီယိုမက်ဆီကလှလှပပဂိုးသွင်းပြီးတော့နိုင်ထားတာအဲ့ဒါကျွန်တော်ပြောပြခြင်းလေလူတွေကတခါတကြရရက်စပက်မရှိကြဘူးဘယ်လိုပြောမလဲရက်စပက်မရှိကြဘူး PSG နဲ့မဆိုင်ဘူးဗျာပြင်းသစ်လီခြေသွမ်းကြတာသူ့ကြောင့်လည်းမဆိုင်ဘူးဒါသူ့ပြိုင်ဘက်အသင်းနေညံ့လို့သူကသူတို့လီသူကသူအစင်တန်းကြပါမယ်သူတို့ရဲ့ class ကသူကသူရှိထားပြီးသားဟုတ်တယ် PSG ကောင်းလားမကောင်းဘူး PSG ညက်ဒီခြေသွမ်းပြလားမပြဘူးဒါပေမဲ့ PSG မှာ fire power လို့ခေါ်တဲ့ Messi ရှိတယ် Mbappe ရှိတယ်ဒါ Neymar ရှိတယ်၃ယောက်ရှိတယ် Chelsea ဟာ Manchester City နဲ့ကန်တယ်တပုံစံနဲ့ Manchester City က Chelsea နဲ့ပွဲတိုင်းကစားတယ်ခြေသွမ်းလည်းပြအောင်ကစားနိုင်တယ်ဒါဘယ်လိုပြောမလဲ Manchester City ဟာ Chelsea နဲ့ပွဲတိုင်းတပုံစံနဲ့ကစားတယ် patient game လုပ်တယ်အခွင့်အရေးရဖို့သူစောင့်နေ space တွေရှာတယ်ဒါပေမဲ့ဘာ different ဖြစ်သွားလဲ PSG မှာ Messi ရှိတယ် Neymar ရှိတယ် Mbappe ရှိတယ် Fire Power 3ယောက်ရှိတယ် Chelsea မှာ Lukaku တယောက်ပဲရှိတယ် Lukaku ကိုထိန်းလိုက်တဲ့အချိန်မှာ Chelsea က nothing ဖြစ်သွားတယ်ဒါ Chelsea ကန်ဆိုးသွားတာလည်းပါတယ်ဘာလို့ဆိုတော့ Man City ကအရန်ကောင်းသွားလို့ကျွန်တော်ပြောချင်တာကပြီးခဲ့တဲ့နှစ်ကဥရောပ Champion ကို respect ပေးတာမဟုတ်ဥရောပ Champion က2 class နဲ့2ဒါပေမဲ့ပြောပြချင်တာက Paris Saint-Germain နဲ့ပြင်သစ် League ကိုမတရားလေသမား League တစ်ဖက်ကပြင်သစ် League ရဲ့ top 5ယောပါ top 5တောင်ဝင်တဲ့လီဆိုနှိမ်ပြောနေတဲ့အသေးချိုးပြောပြနှိမ်ပြောလူတွေကျွန်တော်ဥမာပေးတာ PSG မှာ game plan ရှိတယ်သူတို့ဘောလုံး control မလုပ်နိုင်ဘူး tiki taka ကိုအကောင်းဆုံးတုံတင်သူဆွမ်းအကောင်းဆုံးဆွမ်းဆောင်ပေးနေတဲ့ Pep Guardiola အသင်းကို position base မရှိနိုင်ဘူးသူတို့ဘာလုပ်လဲရှိရှိနေပဲတံပြန်တိုက်စစ်မှာသူတို့ကောင်းကောင်းအသုံးချမယ်ဒီကြားထဲမှာခံစစ်ကို well organize ဖြစ်အောင်လုပ်မယ်တစ်ဖက်ကလည်း Marco Verratti ပါလာတာဟာ PSG ကိုင်းလေတဲ့အများကြီးကောင်းသွားသလိုကိုင်းလေကဒီ Under Herrera ရော Gallo ရဲ့ defensive excellent ပဲဒီကြားထဲမှာ Cancelo Marquinhos ဆိုရင်ထောင်တမဘောလုံးသူ့ချီမှာကြီးပဲဟုတ်တယ် Manchester City ဟာအခွင့်အရေးတွေလည်းရတယ်ဂိုးသွင်းကွင်းတွေအားလုံးကို Gianluigi Donnarumma ဖမ်းသွားတယ်ဒါပေမဲ့ King က King ပဲ Champions League မှာ Cristiano Ronaldo ဟာအောင်မြင်ဆုံးကစားမပါဂိုးလည်းအများဆုံးသွင်းထားတယ် Leo Messi ကလည်း right behind မှာပါပြောချင်တာကသူတို့ရဲ့ Ronaldo နဲ့ Messi ဟာသူတို့ class မှာသူတို့ရှိနေတာ။ They သူတို့ရဲ့ class ကသူတို့ရဲ့ own class เนาะ။ကျွန်တော်တာမန် football player တွေနဲ့မတူတဲ့ own class မှာရှိနေပါတယ်။ပြိုင်ပွဲတပွဲလုံးမှာ moment ဘယ်လောက်မှမရဘူး။သူရတဲ့ moment မှာသူရအောင်ဂိုးသွင်းသွားတယ်။ထုံးစံတိုင်းပို့ပြီး happy ဖြစ်တာကသူ့ရဲ့ treatment goal နဲ့သူ့ရဲ့ treatment goal လေးနဲ့သူသွင်းသွား။တလုံးဆိုရင်ဗျာဒါ Jordi Alba လို့ position မျိုးဒါတလုံးရသွားတယ်။ Mbappe လွတ်ထွက်သွားတာ။ Messi ကအေးရတွေဝင်လာပြီ။သူရှိလမ်းကြောင်းချပေးရင်မက်ဆီကမို့ရတယ်ဒါပေမဲ့အမ်ဘပေကသူ့အတူကြော်သွင်းသွားဆိုတော့အမ်ဘပေကိုလည်းအပြစ်မပြောဘူးဘာကြောင့်လဲဆိုတော့ तू ကဒါ young generation ဖြစ်တယ်အနာဂတ်ရဲ့အကောင်းဆုံးလူငယ်ကစားသမားလေးဖြစ်သလိုရွှေဘောလုံးစုရနိုင်မဲ့သူလေးလည်းဖြစ်တယ်ဒါပေမဲ့ဒီနေရာမှာအသင်းပေါ်၃ယောက်နည်းနည်းလေးပို့ပြီးတော့တွဲမိတော့ပူကောင်းတယ်ဒါပေမဲ့ Paris Saint-Germain အသင်းမှာ fire power ဆိုတဲ့ကစားသမားတွေရှိတယ်ပြီးတော့မှသူတို့အသင်းမှာ
คันซีก็เลยจิ๊ดๆลิลๆเนี่ยดีๆกระซ้าနိုင်ในตัวเจ้าแมนเชสเตอร์ซีโอနိုင်ตัวเลยเชลซีก็ตัวเชลซีป่าเจ้าชုံตัวเลยเชลซีมาลูคาคูไม่เล่นနိုင်ในคามาเชลซีไตซีตีตัวเพชรเจ้าแมนซิตี้โทตัลลี่คอนโทรลลงตัวได้ป่าเลยถ้าหาดิฟเฟอเรนท์ดีนะทีนี้จ้าตะคูรอชื่อดาวบ่ครับถ้าเชลซีဘက်ก็เลยบ่รู้บ่มั้ยกัวดิโอล่าเนี่ย4เกมเราตู้ได้คามากัวดิโอล่าด้วยနိုင်แม้อควินีเปลี่ยนยาตัวได้ป่ายนะดิだめပြောချင်တာပါလေဆိုတော့ Guardiola ကတောမတ်တူဂယ်ကိုဇက်တိုက်ရှုံပြီးတော့မှအခုပြန်နိုင်တယ်။ဒါပေမဲ့ PSG ကဒီ Man City ကိုရှုံပြီးတော့မှအခုသူတို့ပြန်နိုင်တယ်။ပြောချင်တာက Mauricio Pochettino ဟာဖတ် Guardiola ကိုအမြဲဒုက္ခပေးတဲ့အစဉ်တန်းမှာရှိနေသေးတယ်။ခံစစ် game plan ကောင်းကောင်းနဲ့သူတို့နိုင်သွားတာဒါကိုပြောပြချင်တာ။မထင်မပဲနဲ့ Real Madrid ကလုံးဝမထင်ထားတဲ့အသင်းလေးကိုအင်ကွင်းမှာရှုံသွားတော့အယုစုမှာ Real Madrid ကို Inter ရော Shakhtar တို့ကိုဒါ Sheriff ဆိုတဲ့အသင်းကလေးက short လုပ်သွားတယ်။တစ်ဖက်ကအသင်းတွေကိုကြည့်တဲ့အခါမှာလီဗာပူးကတော့ on fire ပဲပေါ်တိုမျိုးမှာလုံးဝမထင်ဘူး။ဟာကောင်းလာရလားလို့ဆာဒီယိုမာနီလည်းတွင်းတယ်၊မိုဆာလက်လည်းတွင်းတယ်၊ဖမီနိုကအပိုစုလေးနေနဲ့9တောင်တွင်းလိုက်သေးတယ်။ဒါဆာလက်ကတော့9နဲ့တကယ့်တိုက်စစ် performance အပြည့်နဲ့ပေါ်တိုကိုထပ်ပြီးတော့ဂိုးပြတ်နိုင်တာ။ဒါ AC Milan ကတော့ကန်ဆိုးပြီးတော့ရှုံးသွားတယ်။ဒါ Luis Suarez ကနောက်ကျဂိုးပေါ့။ဒါအဆိုးရရဲ့အကောင်က Antoine Griezmann ဂိုးရသွားတယ်။ဆိုတော့ဒီနေ့ Champions League ပေါ်ဒီမှာတော်တော်လေးကောင်းလို့ IS ဆိုရင်လည်းခြေစွမ်းပြတယ်။ Borussia Dortmund လည်းနိုင်တယ်။တကယ်ကိုကောင်းတယ်ဒါပေမဲ့ပြောချင်တာကဖက်ဂွာဒီယိုလာကိုအိမ်ကွင်းမှာခံရတဲ့ပွဲတိုင်းမှာမက်ဆီဟာအမြဲဂိုးသွင်းတယ်သူ့ဆရာဟောင်းနဲ့တွေ့တဲ့ပွဲပေါ့ဒါဘိုင်မြူးနစ်နဲ့အိမ်ကွင်းမှာတွေ့တဲ့ပွဲမှာသူ2ဂိုးသွင်းတယ်နောက်ပြီးခဲ့တဲ့နှစ်ကတော့ဒါဘိုင်မြူးနစ်ကိုချန်ပီယံလိဂ်သူတို့ဘူဆွဲတဲ့2015တုန်းက2ဂိုးသွင်းတယ်မန်ချက်စတာစီးတီးအဲကမ်နူးကိုလာခဲ့တဲ့အချိန်သူ3ဂိုးသွင်းတယ်ပြီးတော့မှအခုပဲရစ်စိန့်ဂျာမန်ရဲ့ပါတီခရက်မှာစီးတီးသူဖတ်သူ့ဆရာကိုတကူထပ်သွင်းတယ်ဆိုတော့ပြောချင်တာကလက်သမားလိမာကန်တဲ့အသင်းကလက်ရှိကမ္ဘာအကောင်ဆုံး ranking အမြင့်ဆုံး1 league ကမ္ဘာလက်ရှိ premier league champion ဥရောပ champion ကိုပူပူနွေ့နွေ့နိုင်ထားတဲ့လက်ရှိ premier league ရဲ့ champion manchester city ပြီးခဲ့နှစ်က champion league ဘောလုံးပွဲရောက်ထားတဲ့အသင်းကိုလယ်သမား league ballon d'or ဆုရ6လုံးရထားတဲ့ messi ကဂိုးသွင်းပြီးတော့နိုင်သွားတယ်ဒါကဒီနေ့ပွဲညီကုန်းချုပ်ပဲကျေးဇူးတင်ပါတယ်အားလုံးကိုအေးတော်ဘုံနိုင်ရမီအောင်ရမီဆိုနိုင်ရမီတော့ဖြစ်တယ်အေးတော်ဘုံအောင်ရမီ